ေးမျိုးညှင်းခုံရင်ကစားနေကြတော့မယ်လားအကိုတို့ကိုင်းနေတဲ့ဖုန်းတွေကရင်ဒီစင်ကာစီနိုဂိမ်းပေါ့ကတနီဝမ်လက်ချက်နဲ့အခြားဖဲဂိမ်းများငါးဖန်ဂိမ်း၊ slot ဂိမ်း၊ဘောလုံးဂိမ်းနဲ့အခြားဂိမ်းအမျိုးအစား900ကျော်တနေရာထဲမှာပဲစုစုစည်းစည်းကစားနိုင်မဲ့ TMD website ရှိရယ်လေဒီ website ကတော့ရုပ်ကြီးစိတ်ချရပြီး24နာရီငွေသွင်းငွေထုတ်ဝင်ဆောင်မှုပေးနေတဲ့ TMD Entertainment ရဲ့ website ပဲဖြစ်ပါတယ်အဲဒီ website မှာမမဝင်ပြီးငွေသွင်းတာနဲ့ကန်ဆန်းမဲ့ကူပုံများကိုရရှိမှာဖြစ်ပြီးလာစဉ်တမိုးချီစုမဲ့ပေါင်းများစွာကိုလည်းကန်ဆန်းနိုင်မှာဖြစ်ပါတယ်။မိမိကြိုက်တဲ့တက်ရဂိမ်းကိုစိတ်ကြိုက်စွာကစားရင်အနိုင်ရတဲ့စုချင်းငွေတွေကိုလည်း KB set pay, Wave pay, CB pay, OK dollar, EYA ban, CB ban နဲ့ Yuma ban, Thai currency coin ban အစရှိတဲ့ online banking စနစ်နဲ့24နာရီဖြည့်ဆက်ထားပြီးဝန်ဆောင်မှုပေးနေတာမို့တကယ်ပေါ့ရင်အကုန်ရောပေးတဲ့ငွေသွင်းငွေထုတ်ရုပ်ကြီးစိတ်ကြရတဲ့ website ပဲမရှိတဲ့တခုလေတော့ TMD Entertainment မှာလာကစားကြဖို့ဖြစ်ပါပါလေရှင်